ดีอย่างเช่นเราเจอพี่เช่นเนี่ยเขาเกิดอะไรมาดีอย่างจ้าเนี่ยดีเลยก็ไอ้มาแต่สิ่งนี้ทำไมไม่มาเถอะไม่ได้เลยเถอะจุดนี้มาจุดนี้ดีอย่างเช่นเนี่ยเอาหมดมาเลยเนาะเอ็งนั่งเสียใจกันเลยดีมินิไปนายไปเอ็งตัวมาพี่เด็กดีจัลลัลลีตะคุจ้าดีเรียบบอกว่ากูเสียใจเลยบอกเนาะดีตั้งยังไงก็จะพี่จัลลัลลีแต่จริงๆก็พี่จัลลัลลีไปไปลูกมินิไปพี่ดีมินิไปกว่าเนาะนายมาพี่บอกว่าดีสั่งอะไรตะคุจ้าดีเรียบเสร็จแล้ว ตัดตัดลงตัววะเนี่ยป้าอุ้มยาตัวเออไอ้มันเละมากเนี่ยแต่โมกุจันนั่นเป็นบีบ้าไปเลยจันนั่นไม่มาเลยไอ้มาได้ไปเลยไอ้กูเบลูไปยามเลยทำไมยามพี่เด็กถ้าใครมีอะไรเลยถ้าใครมีอะไรกูว่าที่มีขนาดนี้ลูกอาชีพนั่นเป็นป้ากูมาสู้ลูกไม่ไอ้ดีบ่ไอ้ดีว่าจะยิ้มบ่วะเฮียอะไรบ่ยิ้มดีมากกูว่าทัดตัวเลยสัวทัดยามาแล้วไอ้ที่ที่บ้าไปยิ้มเจ้าลูกนั่งเสียบีบ้าแล้วเนี่ยมึงเอาหนูเรื่องชีวิตอะมาว่ากูมีมาเจอกัน
ู้ชื่อไล่ล่ะไล่ล่ะพี่มาตะมีอ่ะงูแม่งูแม่กูกูแท้ဒီဘက်တော့ကိုလည်းသူ့ဖက်ထားတာပေါ့နော်အဲ့ဒီနေလို့မူကအခုအမေအခုဖက်ထားတာခံစားမှုမျိုးပဲကိုခံစားလိုက်ရတယ်ရပါတယ်ရပါတယ်ကျွန်တော်တယောက်တည်းပဲကျွန်တော်ဘေးမှာကျွန်တော်တွေ့ရတဲ့ကျွန်တော်ဇနီးတည်းရှိတယ်ကျွန်တော်သားရှိတယ်ကျွန်တော်သမီးရှိတယ်ကျွန်တော်တရားသွားဆိုလဲသွားမှာငယ်ရီသွားဆိုလဲကျွန်တော်သွားမှာဒီသူတို့ကဘယ်ပြက်တာမရှာနဲ့ကျွန်တော်အဲ့ဒီစိတ်ပဲကျွန်တော်မှာရှိတယ်ကျွန်တော်မိသားစုနဲ့ပတ်သက်လို့လူပြည်နဲ့ပတ်သက်လို့ကျွန်တော်ရဲဝန်ကျွန်တော်တတိရှိရှိလုပ်ခဲ့တဲ့လူတွေပဲမှတ်ကြောက်ဆိုတာလေအဲ့ဒါကြောက်တယ်တင်းလို့ရတယ်ဗျာ။ငူကြီးနာလောက်တယ်အများကြီးလောက်ခဲ့တယ်ပေါ့။တိုင်ဝမ်တစ်ခုကကျွန်တော်တယောက်တည်းအခုမင်းပြပါဦး။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။အဲ့တော့ဒီကိစ္စကြည့်တဲ့နောက်ပိုင်းမှာပရိသတ်တွေရောကိုယ်နဲ့ရင်းနေတယ်လို့ပြောတယ်။ကိုတရားနဲ့ပြသားစစ်တော့ပြန်ပြီးတော့ increase ချင်တယ်ဆိုတော့အရင်ဆက်ဆံပြောရတဲ့ချင်တယ်လို့ရှိတယ်။ကိုရောဘယ်လိုလေးကန်စားပါလဲ။ကျွန်တော်အရင်ချစ်တာဗျာ။ရန်ချစ်တဲ့လူရန်ကိုခံစားချက်စူးနေတဲ့လူကရန်ကိုမုန်းသွားတဲ့လူရန်ကိုနာကြည့်သွားတဲ့လူအရာအလုံးအသက်ရှူတာတော့မှလဲငါတဝက်ပဲရှူမယ်တဝက်ငလုံးရှူဆိုတော့လူမျိုးကခုပုံမှာတစ်ခုခုလေးမှဓာတ်ဆိုဖြစ်သွားရင်ကျွန်တော်ဘယ်လိုနာမလဲကျွန်တော်ရင်ဘတ်ထဲမှာဘယ်လိုတွေ꿰ပြဲပုံမလဲကျွန်တော်ရင်ဘတ်ကြီး꿰သွားအဲ့ဒါလေးတော့မှမသိဘူးအဲ့ဒါကြီးကတော့မပြောပြနိုင်ဘူးဟုတ်ကဲ့ပါအစမ်းနဲ့ပေါ့နော်ကွာဟာနေတဲ့အချိန်တော်အတွက်မှာကျတော့ရဲရင်းနဲ့ဘလို့ပူပေါင်းပြီးအခုဒီလုပ်ကိုဒီကွာအောင်လုပ်ခဲ့ရတာအခုကမဟုတ်ဘူးပြည်သူရဲရင်းပူပေါင်းလို့မရဘူးဟုတ်ကဲ့ဟုတ်ကဲ့အချိန်ပြီးနေရတာဟုတ်ရဲ့ပူပေါင်းပြီးတော့လုပ်တယ်ဆိုတော့အခုမှမရှိဘူးအခုတယောက်သေးတာမှပဲဒီအသေးစားပြီးသွားနေရတာလေအခုကောင်းလို့မှလည်းရိုက်ခဲ့ရတယ်ဟုတ်ကဲ့ဟိုတယ်သွားအိပ်ပြန်လို့လေဟိုတယ်ကလေအင်ဒီစင်မာမို့လို့ဓာတ်ရုံညာတို့ပြောနေတော့သူပြင်တာတွေကြည့်ရတာမဟုတ်ဘူးလေကိုယ်ပြေခံတရားမို့လို့သူလက်မခံရတဲ့ပုံစံမျိုးရှိနေတယ်ဆိုတော့ဘယ်နည်းကလေးမပြောတော့ဘူးဟိုကော့ကိုပဲအစဉ်ပြေလိုပဲနေနေဆိုတော့ကားပေါ်မှာတ냐လေးပတ်ပြီးတော့နေရာပေါင်းကိုပတ်ပြီးနေကြရတာရှိတယ်ဒါပေမဲ့ဒီလိုရင်းနဲ့တော့အဲ့လိုမျိုးညှိနှိုင်းပြီးတော့ပူပေါင်းပြီးလုပ်ရတာတော့မရှိပါဘူးဟိုဘယ်လိုပြောမလဲဟိုအစဉ်ပြေဆုံးတစ်ယောက်တော့နေရတာပေါ့နော်ဒီလိုလည်းသိနိုင်တယ်လို့လည်းမထင်ဘူးပေါ့နော်။ငါတော့ထောင်ကြပြီ။ထောင်ကြပြီဆိုတော့ဒီမဟုတ်တော့ကဒီဥပဒေကြီးနဲ့တော့ငါတော့နာပြီလို့ပဲတွက်လိုက်ပြီ။ဒါပေမဲ့ဟိုဘလုံးမှမညွန်လွတ်ထားတဲ့ဟာပေါ့။ဟိုဘုရားကပဲတွေးရလို့ပြောရမှာ။သူကလည်းပြောရမှာ။ပြည်သက်ကဝိုင်းပြီးပြောကြဆိုကြတဲ့အချိန်မှာဘလုံးမှမရတော့ဘူး။ဒီဟာစုံစမ်းမှရတော့မှာဆိုတာပေါ်လာတယ်။အကောပူပေါင်းပြီးကံတော့ခုမှမရှိပါဘူးဟုတ်ကဲ့အခုအနေနဲ့ပါပါတော့တခြားပြတ်သားဆိုလို့ရှိရင်ဒါကဝေဝါးနိုင်တယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်ဒီရှိရှိနဲ့ဒီမျိုးတွေလိုက်ပြီးတော့ပေါ့နော်သူတို့လည်းတတိရှိရပဲဟုတ်အဲ့တော့ဘလိုမျိုးသိလေးနဲ့အခုဒီဟာလက်စနစ်တကျလေးအဓိကတော့ပေါ့နော်အဓိကတော့ကိုမဟုတ်ဘူးဆိုတာသိကြဖို့ပေါ့ကိုမဟုတ်တာမလို့ရင်ဘာမှပြဿနာမရှိဘူးဘုရားသိတယ်ကျွန်တော်ကကျွန်တော်ကောင်းလာပဲလို့ဆိုးလာပဲလို့ဘာမှမသိဘူးထင်ပေမဲ့လို့တိရလူတွေတိနေတယ်ဗျအဲ့ဒါဖျားပြစ်နေတယ်ကြည့်နေတာဟိုကနေပြန်ပြီးတော့ထောင်းလို့မရသေးလို့မထောင်းတာ
့ထောင်းမြေဆိုတော့မသက်တာဥမှာမဟုတ်တာလို့ရတယ်ထောက်တာလို့ရင်လည်းပြန်ပေးမဲ့ဆုလက်ကိုကျွန်တော်ရမှာပဲကျွန်တော်အဲ့လိုပဲခံယူရတဲ့အတွက်ကျွန်တော်ကျွန်တော်မဟုတ်တာမလုပ်တဲ့အတွက်ကျွန်တော်မကြောက်ဘူးဒီဟာကိုကျွန်တော်ရဲရဲဝံ့နဲ့အကောင်းဆုံးပြန်ပြင်ရှင်းမယ်လို့ကျွန်တော်နေခဲ့တာကျွန်တော်အဲ့ဒီကိစ္စဖြစ်တဲ့အချိန်မှာပေါ့လေကိုရောက်ပါခဲ့တဲ့ဒီလိုမျိုးပေါ့ဟိုဘက်ကလည်းကွာမမမရက်တီကိုတိဟာကိုလုံးမဟုတ်ဘူးပေါ့သူသေးဆောင်မြရတော့ဖြေချားပြီးပေါ့အဲ့ဖိုင်တွေတော့ကြည့်ရလားကျွန်တော်ဘာလို့ခံစားဘူးကြည့်ရပါတယ်ကြည့်ရပါတယ်ဘယ်သူတွေတော့ချက်ပြောနေတယ်ဆိုတာလေကျွန်တော်အကုန်ကြည့်ရပါတယ်အဲ့ဒီမှာရဲရဲဝံ့ဝံ့ကြီးနဲ့ပေါ်တင်ကြီးပြောချထားတဲ့မန်ချက်စတာတို့နော်ကျွန်တော်အဲလင်းသာလီတော်လည်းပြောပါလေဒါပေမဲ့လင်းသာလီတော်ကတော့သူကခလင်းကလေးကျွန်တော်သူ့နာမည်ပေးတာခလေးကလေးဒါမှကလေးသူကလေတန်းလင်းပြီးပြောတာကျွန်တော်ဒဲ့ပြောတာလင်းလင်းနဲ့ခုပြောရဲတယ်ကျွန်တော်ရှေ့တယ်ကျွန်တော်ပြောရဲတယ်ဘာလို့ကျွန်တော်ညမလို့နေတာလေမချစ်ကကျွန်တော်အမလို့နေတာဒါပေမဲ့ကျွန်တော်နှစ်ယောက်လုံးနဲ့တွေ့ပြီးကားရဲဘူးလို့ကျွန်တော်နှစ်ယောက်လုံးဒဲ့ပြောရဲတယ်မချစ်ကဘာကိုမှလက်မကြည့်တော့ပဲလေကိုတည်းကလည်းအမျိုးလူမဟုတ်ဘူးဆိုဒဲ့ပြောချင်တာဒါကတကယ်သူ့ရှင်ပတ်ထဲမှာရှေ့ရတယ်အပြူကြီးပြောချင်တာလင်းလင်းကတွက်ပြီးမှပြောတာကျွန်တော်အဲ့လိုတွေ့တယ်ကျွန်တော်ဇနီးရေးသမားလေးကျွန်တော်မျက်လုံးကိုကြည့်လိုက်တော့ဟောလင်းလေးကသူဖောင်းပြင်မှာဆိုလို့တွေ့တာတွေ့ရမှာပါတွေ့ရမှာပါတကယ်များဟုတ်လေခဲ့ရင်သူ့ခင်ဗျာလည်းဒုက္ခလေဟုတ်တယ်နော်ဒါပေမဲ့ကျွန်တော်ဟုတ်တယ်မဟုတ်တယ်ဘာမှမပြောနဲ့ဟေးဖရားတိတိမတိတိငါတို့တိတယ်ငါတို့ကမဟုတ်ဘူးဆိုတာမျိုးပြောတဲ့လူတွေရှိပါတယ်နောက်ပြီးကံနီးလေးကြမှာခါရောမီပြောတဲ့လူတွေလည်းရှိပါတယ်ကျွန်တော်သိပါတယ်အကုန်လုံးကိုအဲ့တော့လေကျွန်တော်ရှင်ပတ်ထဲမှာဟောကျွန်တော်ဘဝထဲမှာဟောမှတ်တမ်းလေးလည်းအကုန်တင်ထားပါတယ်ကျွန်တော်အများကြီးကိစ္စတခုကိုကျွန်တော်အချိန်နဲ့အခါနဲ့သတ်မှတ်ချက်တွေနဲ့ကျွန်တော်အများနဲ့မှတ်ထားခဲ့ပါတယ်ဒီဒီနဲ့ထိတ်တန့်မတွေ့ဘဲနဲ့ဆောင်းလွဲပြီးလုပ်ခဲ့တာကျောင်းအခုအချိန်ထိအခုအနေနဲ့မှန်ကန်တယ်လို့အခုယူဆတာအားမကန်ဘူးလို့မြင်ရတယ်အခုဖြစ်နေတော့မှန်တယ်လို့ယူဆမှာပါလို့ဘာလို့ဆိုအခုပြောပါဦးလားအချုပ်သေးဝင်မှမပြောပါနဲ့လက်ထိတ်ရင်ခက်ခက်ကြည့်ရပါဘာဆိုလက်ထိတ်ခက်လိုက်တဲ့ခက်တာအဲ့ဒီပြောရစိတ်တဝက်ပြေးသွားပြီအချို့ကတော့ထပ်ပို့ရင်အဲ့တက်ဝက်ကျန်တဲ့တက်ဝက်လေးရဲ့တက်ဝက်ထပ်ပြီးသွားပြီ။သူဘေးလုံးတုံးပုံအဲ့ဒီပြေးသွားပြီ။ဘာမှမလုပ်နိုင်ဘူး။ဟာဘိုးဘီမတိုင်အောင်ဆောင်းမကန်အောင်ဖုန်းမဆက်အောင်ဗမ်းဆက်အောင်အဲ့ဒါမျိုးလို့အများကြီးပေါ့နော်။သူအချို့တန်းပြရရဲ့ခံစားမှုအဲ့ဒါလေးကိုဟိုမှန်နေမှားတယ်ဆိုတာကိုကဖြည့်ဆင်းနေတာမဟုတ်လို့လေ။ဟုတ်တယ်ဆိုတော့ခံပေါ့ကွာ။ခံမှာပေါ့ဒါပဲပေါ့ဟုတ်တယ်ဆိုတော့လာအဲ့ဟုတ်တယ်ဗျာကျွန်တော်တော့စက်လိုက်တော့ပြီးပြီပေါ့ဒါပဲပေါ့တော့သားရတာဟုတ်မလား။ဆိုတော့ဟိုပြည့်ပြည့်တော့တော့မှာကိုယ်ကိုယ်တိုင်ကလည်းအခုနှလုံးသားကရှိရတူတရားဖြစ်တဲ့ကဒီမှုကိုရင်းဆိုင်ချက်ချင်းပြုံကြုံပေးလိုက်တဲ့အခါမှာကျတော့အခုအကျမကြီးပဲဘာဖြစ်တည်ထားတာအာတော်တည်ထားတယ်လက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 ်တစ်ချက်ဖြစ်သွားတယ်ဖြစ်ကြရဲဆိုတော့ဒီညကတော့တမီးကငိုလို့ဖြေသွားမယ်လို့ပြောတဲ့အချိန်မှာတမီးလုတ်တဲ့လူကအရင်ဆုံးငိုတယ်ညှိကြတယ်အာပြီးတော့မိမကမင်းကိုကြတယ်ပြီးတော့မှသားကိုပဲလှည့်ပြီးတော့ဒီကောင်ကဟိုတုတ်ဒီတုတ်တုတ်နေတော့ခါကျတော့အဲ့ဒီအချိန်မှာအခုတော်တော်ကိုလက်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 ငါမိသားစုကိုဒီလိုမျိုးပြောင်းလုတ်တာမတက်တလုံးမကြည့်ဘူးငါဥရိယဆွဲလို့ရရရမရရင်ဥရိယမဆွဲမယ်ဆိုပြောဟိုအခုစိတ်ဆုံးဖြတ်တဲ့အဆင့်ဆုံးရောက်ပါတယ်ဟုတ်ကဲ့ပါတစ်ခါကျတော့တရားခန်းနေပြန်လို့ဖြစ်သွားရဲ့တရားခန်းပြန်ဖြစ်သွားရဲ့အတွက်ကြောင့်မလို့လေအခုအနေနဲ့ကတော့သူ့ကိုဘယ်လိုဆက်ပြီးတော့ဘာရင်ဆက်လုပ်ဖို့လို့ဆိုချင်တယ်အရှင်းလုံးပြောရရင်တော့အခုသူ့အနေနဲ့ပြောမယ်နော်ဟိုပြီးတဲ့ကလည်းတအားနာပါတယ်ဒီမစားဘူးလေအခုကတော့အရှင်းလုံးပြောရတော့ခါရကြရအမှတ်သေးချင်မရှိသေးတော့ပြောခုနတက်တယ်ပြောပြောစိတ်စိတ်ဟိုသူကြီးသူကဘယ်လိုပြောလဲမသိဘူးကွာအကူကဟိုကမဖြစ်ချင်ဘူးဟိုအကြီးအကျယ်ကြီးမဖြစ်ချင်ဘူးတဲ့မှာသူ့ကိုလည်းအကူကဟောဒါဖက်ဆိုင်ရမယ်ထင်တယ်ဒီမျိုးကတွဲလိုက်တာသူပြောလိုက်တာမိုင်းမှန်းနေပြီတပညာမဲ့တယ်ပညာမဲ့တဲ့လူတွေကစုံဖြတ်တာမှန်းလိုက်တယ်မဟုတ်ဒါကိုပညာတက်ချင်းမတက်ချင်းအကူတုတ်ခတ်ပြီးပြောတာမဟုတ်ဘူးနော်ပညာတက်တယ်လည်းမှားတတ်တာလေဒါနဲ့ပညာမဲ့ကပုံမှန်းလိုက်တယ်ဆိုတော့ပညာမဲ့ဘုရားမှာသူရမယ်ထင်တယ်ပြောလိုက်တာသူကြည့်လို့ဟာလူလူစိတ်မြစ်သွားတာလာပြီထောင်ကြပြီဟိုအခုအဲ့ဒီမဖြစ်စေချင်ပါဘူးသူတို့ရဲ့မိသားစုကိုလည်းအခုမိသားစုလည်းကိုယ်ချင်းစားပါတယ်ဒါနဲ့ပြည်သက်ကပြောထားတဲ့စကားပြည်သက်ကနာထားတဲ့အနာကအခုသူတို့ကိုဓမ္မခတ်လို့မရပါဘူးအခုခုနလို့လည်းမရပါဘူးအဲ့ဒီအတွက်အခုအမှုတော့ဖွင့်ရပါလိမ့်မယ်အခုကတော့အသက်ညာဆုံးအမှုတစ်ခုဖြစ်မှာပါအခုအသေးဖြစ်မှုပြည်သက်ကိုအထင်မြင်လို့ရဟုတ်လားဒါကိုအခုဒုက္ခကြာဆုံးအောင်လုပ်တဲ့အမှုဆိုတော့အခုဖွင့်ရမှာ900လို့ပြောတယ်ပုံမှန်ပုံမှန်900လို့ပြောအဲ့ဒါပါနော်အဲ့ဒါကဖွင့်ပါလေအဲ့ဒါအခုဒီဇပိုင်းကဖွင့်ရတော့မှာပါဒါဆိုရှေ့မှာလည်းနှစ်မှုတော်စီးနေရဆိုတော့အခုရင်းရနေပြောလဲပြန်ဆဲထားတဲ့တူတူဝမ်းဆိုတဲ့အမှုကလည်းရှိနေတယ်ဒီမှာအခုနှစ်မှုကိုရှိသွားပြီဒါဆိုပထမတစ်မှုကမဒ္ဒမကဆွဲရမှုနောက်တစ်မှုကရင်းရဆွဲရမှုနောက်တစ်မှုကကိုယ်ဆွဲရမှုဆိုတာတောင်းစီးနေတာပဲဆိုတော့မဖြစ်ချင်ပါဘူးဒါမဲ့လို့ဒါလည်းမှန်မှန်
ကျွန်တော်ကြီးမပြောတတ်သေးပါဘူးဆိုတော့လည်းဖြစ်နေတော့ပြေးတဲ့မျက်နှာလည်းရှိသေးတယ်ကျွန်တော်ကဟဲ့နာကြည့်ပြီးတော့ဟဲ့အဲ့ကောင်ကငါကလေးငါရောက်နေရဲ့ဆိုတော့မအကြီးဟဲ့အဲ့ရရကိုမျိုးကျွန်တော်ကြည့်ရတယ်ဖြည်းဖြည်းတက်တာလောက်ကြပါတာအကြံဒီပွားကုန်ပါမယ်နော်အမဒီဘူးကရိုက်နေတာဖတ်တာဘယ်တော့ထွက်လဲအမဒီဘူးကရိုက်တာဟောနေတယ်ကိုကောင်ကြီးနေတယ်ဘယ်လိုလဲနေပါဘူးဟောဗျာလေဒီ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 ပါဘူးတော့သူ့ဘုံမှာတော့ဒီစီပြိုးစီပြိုးစီပြိုးနေရတာစီပြိုးနေရတာအဲ fighting fighting သူလည်းလက်တန်းနေဂျိုးဒူးနေဂျိုးအဲလိုဂျိုးနေတာတဲ့ထီထီထီတိုင်းထီတိုင်းကအဲ့မှာသူ့ဆရာဘာလို့ပြရသေးလဲအဲဒရိုက်တာကယူရီယဒရိုက်တာနဲ့ပေါ့အဲသုံးရက်သုံးရက်ထဲပါသုံးရက်တည်းရိုက်ပြောအဲ့ငါရိုက်နေမလို့ဒီမှာကွာရိုက်ပြီးမြဲဆိုတော့အဲဆမ်းပြီးရိုက်ပြီးရှိတာဒါနဲ့ fighting banner တွေထိုးရတယ်အတူတူပဲစီပြင်းနေတယ်လို့တုံးတူဒါရီမဲ့ပေါ့နော်အဲ့လိုမျိုးလောက်ကြည့်ရဲအဆင်ပြေပါလေအားလုံးအဲ့တော့ကျင်တင်တော့စစ်ကုန်ပိုင်းတော့မထွက်မတင်ဘူးသူတို့ခုချိန်ဒီကိုရိုက်တုံးလို့ပြောတယ်အခါကလည်းအများကြီးလို့ပြောတယ်သူအခုဒီကိစ္စအခြေအနေတောင်းဖို့ပေါ့နော်တရားတင်ဆိုမှုဆိုပြီးတော့ပို့ပြီးနာမည်ရှိပါတယ်လို့ပြောနေကြတဲ့အတော်မှာဘယ်လိုပါခုကပြောကြည့်လေလူမယ်နဲ့ပတ်သက်ပြီးစကားပြောမယ်ဆိုရင်မကုန်းနဲ့မှကိုယ်လည်းပါတာဟုတ်ဆိုတော့ဘာလို့ကိုပြောမကုန်းနဲ့ပတ်မှန်းဒီမဟုတ်တော့ဒုတိယဆင့်လောက်တော့ပါနိုင်နေချင်တာပဲအဲ့တော့ဒီတက္ကသိုလ်စိတ်ဝင်စားမှုရောအခုသတ်မှတ်ပြထားတဲ့ဘက်ကိုရှိပြီးသားပါဒါပေမဲ့အကူအကီးမဆိုင်ချက်တာဖြစ်ပါလိမ့်မယ်ဟိုဒီတက္ကသိုလ်အများကြီးဒီလိုပဲရှိနေတာပေါ့နော်အကူအကီးကတော့မိမိလောက်ပါပြီလို့ပဲထင်တာပါအားလည်းအားပြီးတော့မှမဟုတ်ပါဘူးဟဲ့လားဒါပြီးမှပါပြီဟိုခဏတစ်ဖြုတ်တွေ့တဲ့သူကမှမေ့သွားသေးတာပဲလို့ထင်တာဒါပေမဲ့သူတို့မမေ့ဘူးမမေ့တော့တော့အကူအဲ့ဒါသူတို့ဘက်ကအများကိုပို့ပြီးတော့ဒီဆိုင်ပြရမယ်ပြန်ပြီးတော့အလုပ်တွေလုပ်ရမှာဟုတ်နောက်ဆုံးအနေနဲ့ရှင်းဆက်လုပ်သွားမယ်အလုပ်ပြညာလုံးပါလေအခုကတော့ပြောလို့ပဲလူကြီးကအလုပ်တွေကိုအကုန်လုံးပဲနော်ပြောင်းနေမှာဘာလို့လဲဆိုတော့လက်ပြွယ်ဆိုလက်ပြွယ်ပဲနေဟုတ်ကဲ့အခုရှိရတဲ့